လူအာလလူယဝင်ရောဗျာဒီနေ့ချုံနေချတော့ကိုရှိပါလေသူမှာပါလာတဲ့အာမင်္ဂလာတွေမျိုးမှာရှိတဲ့အလုံးစုံကိုကျွန်တော်နှစ်သက်လေဘုရားရဲ့ဖိတ်သိမ်းခြင်းကိုခံရဘုရားယေရှုပြုတော်မူကိုချိုးတင်မြေကြီးဆုံးနဲ့ပြုဝေရတဲ့ဖြစ်တယ်ချိုးဘဝဝင်ရောဗျာလှလက်ဆောင်လို့လုံးပါ Just the Holy Spirit Hallelujah ဝင်ရောဗျာချိုးဘဝလှလက်ဆောင်လို့လုံးပါ Hallelujah ဝင်ရောဗျာချိုးဘဝလှလက်ဆောင်လို့လုံးပါ Yes the Holy Spirit Yes ချိုးဘဝလှလက်ဆောင်လို့လုံးပါ HallelujahMolo Holy Spirit yes hallelujah ကိုကတွဲပေးဖို့ hallelujah ကိုကဘာမှမဖြစ်ဘူး message မိတ်ထားတယ်ချိုးဟောဝင်တော်ပြောလို့လဲဆောင်းလို့ဟုတ် hallelujah hallelujah ချိုးတင်းဒီသခင်ယေရှုခရစ်တော်ပြပြူတော်မှုများကိုတင်းဒီအသက်သက်ဆုံးပြပါမိနော်ချိုးဒီသခင်ယေရှုခရစ်တော်ပြပြူတော်မှုများကိုအသက်သက်ဆုံးပြပါမိဟုဘုရားရှိလူရှင်နဲ့ဝန်ခံသည်ဖြစ်သည်၍ခမီးတော်သားတော်တန်ရှင်တော်ဝင်တော်ပြရင်နောက်လုံး၌ချိုးဟာဤပါရိဇာမင်္ဂလာကိုပေးပါ၏။ကျွန်တော်ပြောချင်တာချိုးဒီနေ့ကိုရှင်ငါဒီနေ့ပြောချင်တာထင်မှာလုံးစုံလုံးရောမဆာတော့ပေးတယ်။ယေရှုပြုတော်မူကိုကိုရှင်ပြ။ယေရှုတော်ပြုမဲ့ချိုးဖြစ်စေလို့ကျေးဇူးတင်တယ်။သူရဲ့လွတ်မြောက်ခြင်းနဲ့တသက်တည်နဲ့သူပရောသက်တည်ထူပြီးကျေးဇူးတော်ချီးမွမ်းလဲခရစ်တော်ဖျားရင်တမန်တော်ချိုးကိုကောင်းချီးပေးဆုတောင်းပါတယ်ပြ။အာမင်။အာမင်ဟာလေလုယာ။ဘုရားအကိုကမျက်စိမှိတ်မထားနဲ့။လူလဲသွားရင် light တွဲခုပေးလို့ကြည့်အောင်နော်ဟဲ့လာဆော့ဒီမွေးလာဆော့ဒီမွေးလာဆော့ okay ကြည့်အောင်အင်ဗျူတာရအောင် hallelujah thank you holy spirit thank you father god hallelujah we worship you lord we need you lord hallelujahဒီနေ့ကိုရှင်ပြသမီးဒီနေ့လာရောက်ပြီးတော့ခံယူပါတယ်သူရဲ့တက်တာမှာနှိမ့်ချပြီးတော့ရှင်ပြယေရှုပြုမယ်မို့ပြုဖို့ရန်သူရဲ့တက်တာမှာမလွတ်မြောက်တဲ့အာမင်္ဂလာတွေသူမျိုးရိုးတွေမှာပါလိုက်ရတယ်အလုံးစုံကိုရှင်ပြရေထဲမှာနှစ်သက်လက်ဘုရားရဲ့ဝိညာဉ်တော်ရဲ့ဖိတ်သိကိုခံယူလက်ယေရှုပြုတော်မူကိုဤသမီးလေးပြုဖို့ရန်ဖြစ်တယ်ဝိညာဉ်တော်ဖျားဤသမီးမှာကိုရှင်ပြရဲ့အတိုင်းဆောင်ဖြစ်သောဝိညာဉ်ဖိတ်သိကိုကိုရှင်ပြတွန်းလောင်းတော်မူပါ Trust the Holy Spirit.Feel the Holy Spirit. Yes, Lord, more, more, more. Yes. Feel the Holy Spirit.ဟိုအလုံးစုံလွတ်မြောက်လေဖခင်ရဲ့ဖိတ်သိမ်းခြင်းနဲ့ဒီနေ့ပြန်သွားပြီးကျေးဇူးတင်ယေရှုပြုတော်မူကိုမိကျေးတော်ပြုမှတ်တည်ဖြစ်စေကျေးဇူးတင်အာမင်ကီမီလာဆောဝိညာဉ်တော်ဖခင်သမီးပေါ်မှာလွတ်လပ်ဆောင်လို့ဟာလေလုကီမီလာဆောသင်ဒီသခင်ယေရှုခရစ်တော်ပြပြုတော်မူများကိုသင်ဒီအသက်သက်ဆုံးပြုပါမည်လို့ကီမီလာဆောဒီသခင်ယေရှုခရစ်တော်ပြပြုတော်မူများကိုအသက်သက်ဆုံးပြုပါမည်ဟုဖခင်ရှေ့လူရောရှင်နဲ့ဝန်ခံသည်ဖြစ်သည်၍ခမီးတော်သားတော်တရှင်တော်ဝိညာဉ်တော်ဖခင်နာမတော်၌ကီမီလာဆောအားဤပရိဇာမင်္ဂလာကိုပေးပါ၏ဒီကီမီလာဆောကုသတော်လာခြင်းနဲ့ပြည့်စုံမှုတူတာအလုံးစုံလွတ်မြောက်အိုးယေရှုပြုတော်မူကိုမြေကြီးဆောင်ပြုမယ်တမီးဖြစ်စေပြုမတယ်ခရစ်တော်ဖခင်နာမနဲ့တမီးသက်တော်ကောင်းချီးပေးတဲ့ဆက်ကတာကောင်းချီးပေးဆုတောင်းပါတယ်ဖခင်အာမင်ဘုရားရှိသလားဒီလားအကြည့်ပါဘာလို့လဲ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 ဘာလို့Touch the Holy Spirit. Come Holy Spirit. Come Holy Spirit. Touch the Holy Spirit. Yes, molo. Hallelujah. Hallelujah. We know we are going to Jesus. Go down now. We know we are going to Jesus. Hallelujah. Come Holy Spirit. Come Holy Spirit.
Fill with the Holy Spirit. Yes. Yes. More and more. Hallelujah. Hallelujah. We know the Lord Jesus. Fill with the Holy Spirit. Hallelujah. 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 We know the Lord in it. But I'm now that they do Jesus. Malare yare go lumyo le phaya ye ko pite chin ni pyan twa le kha ma phaya twe ka sa yin lu twe pyat pyat ta ta a tet chin do tamla phit sei phit lo chi ko chi ma le yesu pyu do mo mi yesu raw pyu ma tamla phit sei phit lo chi ko chi ma amen hallelujah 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 go jesu de ko tamla tin ni thakin yesu khit do pya pyu do mo mya ko tin di a tet tet song pyu ba mi lo ko tamla di thakin yesu khit do pya pyu do mo mya ko a tet tet song pyu ba mi hu phaya shi lu lo shi nai won khan di phit ti ywe Kamiro, Taro, Tashino, we know Yang Namor Nai, Kotamla, Ibariza Minglago, Biba. Forget ya. Say no, SK. Oh, come on. Amen. Nini. ကိုနေဒီရဲ့လမ်းကြောင်းမှာဝိညာဉ်လမ်းကြောင်းမှာရှိတယ်အမေပါလေအလုံးစုံဒီထဲမှာကိုရှင်းတာမှာဖြစ်တယ်နှစ်တန်မှာဖြစ်တယ်ပြီးရေပေါ်ထားတဲ့ခါမှာကဆာရေပေါ်ကြားတယ်ဘေးသိက်ကိုကိုနေနေခိုင်မှာဖြစ်တယ်ပြီးဘာလို့ပို့လဲကဆာယေရှုပြုတော်မှုကိုမြေကျူးစရာကိုပြုပို့ရတယ်ဖြစ်တယ်လူတွေကိုကယ်တင်ရေးတဲ့ကပြောမယ်မလို့ပြောတဲ့လူတွေလူမြောက်ခြင်းရတယ်ကိုနေနေကိုဖျားခင်ကြီးမှာပါတုံ
Come Holy Spirit. Come Holy Spirit. Yes. Fill with the Holy Spirit. Yes. More of Holy Spirit. Yes. Hallelujah. Fill with the Holy Spirit. Yes. Yes, Lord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 . When you know, you need more of God. Pray, pray, pray. Lord, the whole thing. We did a large enough to judge. Yes. More of Holy Spirit. Yes. Yes, Lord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 . Hallelujah. Relax. Hallelujah. Hallelujah. Yeah, when you know, Lord. Relax. Hallelujah. More of Holy Spirit. Yes. Hallelujah. Touch the Holy Spirit. Yes. When you know, yeah. When you know, worship. I hope you worship. Yeah. Pay the tone. That's why the large enough to judge. Fill with the Holy Spirit, yes. Yes, more. Fill the Holy Spirit, yes, Lord, hallelujah. Yes. Hallelujah, when you know, the name of worship, fill with the Holy Spirit, yes. Yes, more, hallelujah. Hallelujah, worship, hallelujah. When you know, the name of the Lord, hallelujah. ဒီနေ့ ida ကိုဆင်လာခြင်းနဲ့ပြန်ညမတူပဲဖခင်ရဲ့ပိတ်သိချင်းကိုအအောင်ပွဲခံလို့ခြေစွတ်တယ်လွတ်ချင်းနဲ့တူပြန်သွားပြီးခြေစွတ်တယ်ဝိညာဉ်တော်ပြန်နေနေလို့လောဆောင်းနေပါ hallelujah hallelujah နေနေဒီနေ့သခင်ရဲ့ရှုခတော်ပြပြုတော်မှုများကိုသင်ဒီအသက်သက်ဆုံးပြုပါမည်လို့ဟုတ်ပြီပြုပါမည်လို့ပြုပါမည် yes yes နေနေဒီသခင်ရဲ့ရှုခတော်ပြပြုတော်မှုများကိုအသက်သက်ဆုံးပြုပါမည်ဟုဖခင်ရှေ့လူတို့ရှေ့နဲ့ဝန်ခံသည်ဖြစ်သည်ခမီးတော်သားတော်သတ်ရှင်းသောဝိညာဉ်တော်ဖခင်နာမတော်၌နေနေအားဤပရိဇာမင်္ဂလာကိုပေးပါ၏နေလာခြင်းနဲ့ပြန်ခြင်းမတူပဲတက်တာအောင်အောင်ပဲလွတ်ခြင်းနဲ့သူ့တရာပြောင်းလဲခြင်းတွေကိုယေရှုတဲ့အသက်ရှင်သောသားကြီးဖြစ်စေသောခရစ်တော်ဖခင်နာမတော်၌ကောင်းချီးပေးစေပါ Amen AmenHallelujah. Today, I want to give you a message.
Wisconsin ကနေလာပြီးတော့ဒီနေ့ဘာလဲ Wisconsin เนาะ Wisconsin ကနေလာပြီးတော့ဒီနေ့6နာရီလောက်ခီးရလာပြီးတော့ခိုင်ကြတယ်တကယ်ပဲလွတ်မြောက်ခြင်းနေเนาะရောက်စီတိုင်းဖခင်ရဲ့ဝิญญဉ်တော်ရဲ့လှုပ်ခြင်းကိုခံရတော့နေ့ချစ်တော်ကြီးမှာရောက်စီတိုင်းကျောင်းသက်တော်ကိုလည်းပြင်ဆင်ရအောင်ကျောင်းသက်တော်မလွတ်မြောက်တဲ့ຢာရှိတယ်ကျောင်းသက်တော်မှာကျွန်တော်တို့ next level ဖခင်တင်းအောင်ပို့ခြင်းနေတဲ့သမီးသားစုကိုအောင်းပွေရနောက်ဆုံးဆုံးကာလမှာတက်သက်ထူးခြင်းနေဒါကြောင့်ဒီနေ့ဒီဗီဒီယိုလေးကြည့်တဲ့အစီအစဉ်ရောက်စီတိုင်းအသက်တာမျိုးပြင်ဆင်ဖို့ဒီညကနေအားပေးခြင်းနဲ့ရောက်စီတိုင်းဘုရားသခင်ကောင်းကြီးပေးပါစေ။